ားလုံးပဲမင်္ဂလာပါ UK မှာ share Facebook နဲ့ YouTube channel ကနေကြိုဆိုပါတယ်ချန်ပီပြည်သက်တွေအားလုံးမင်္ဂလာပါမီကယ်အာတေတာရဲ့ Arsenal အသင်းကားကိုရာသီအစမှာ Wolverhampton နဲ့ကန်နေအဲ့ပွဲမှာ Arsenal 9ပြတ်နဲ့နိုင်နေဒါပေမဲ့ကျွန်တော်တို့ပြည်သက်တွေအတွက်သိပ်ပြီးအားမရဘူးလေရာသီစဆိုလဲကျွန်တော်ပြောမှုတော့အရင်ခတ်တယ်ဒါပေမဲ့အခုလက်ရှိနေထားရ Arsenal အသင်းကဒီရာသီမှာ Title Race မှာအမှန်တိုင်းပြောရင် Manchester City ကဘယ်လိုပဲဖြစ်ဖြစ် Favorite ဖြစ်နေအောင်ပါအာစနယ်ကိုအခုအလန်ရှီယာတို့ဂျိုကိုတို့မိုက်ကယ်အူဝင်တို့နောက်ရီယိုဖာဒီနန်အပါဝင်ဇာမားတို့တုံးများများကအာစနယ်ချန်ပီယံဖြစ်တယ်လို့တုံးသက်ကြဒါပေမဲ့အန်စီတီကတောင့်တဆုံးအသင်းပဲအဓိကအာစနယ်အသင်းနေတဲ့ဒီတိုက်တယ်ရေ့စ်မှာအမားခံလို့မရတဲ့ယာတိစာပွဲစဉ်တွေရှိတယ်။ဒါကြောင့်လဲဆိုအာစနယ်ရဲ့ယာတိစာပွဲစဉ်တွေဟာအာစနယ်ကိုတိုက်တယ်ရေ့စ်ကနေပရက်ရှာပေးခံရမယ့်အခြေအနေမျိုးကျွန်တော် Wolf ကိုနိုင်သွားပြီးတဲ့နောက်ပိုင်းမှာ Aston Villa ကိုအဝေးကွင်းခံရမယ်ကျွန်တော်ဒီကွင်းထဲမှာရှိတော့ပေးသက်တော်များမေးတယ်မနစ်ကတော့ငါတို့ကောင်းကောင်းဒုက္ခပေးသွားတဲ့ Aston Villa နဲ့အခုပြန်တွေ့မယ်ဆိုတော့သူတို့ကလည်းအိုက်ကောင်တွေကိုငါတို့တီချာပေါက်လက်စားချေမယ်ပါညာနဲ့သူတို့ပြောတယ်ဘာလို့ဆိုတော့ဒီအသင်းကပြီးခဲ့တဲ့ရာသီမှာကျွန်တော်တို့ရှိက6မှတ်ယူသွားတာအဲ့6မှတ်ကပဲ Arsenal ကိုထိုက်တဲ့ cost ဖြစ်သွားတာတကယ်တော့ကျွန်တော်တို့ Man City နဲ့နှမှတ်ပဲကွာတယ်ဆိုတော့အခု Aston Villa အသင်းနဲ့ကျွန်တော်အဝေးဝင်းခံရမယ်မပြီးသေးဘူးနော် Arsenal ကအဆောဗီလာကိုအဝေးကွင်းခံရမယ်အခုအသက်ငယ်ဆုံးနီးပြဖြစ်ထားတဲ့ Brighton အသင်းနဲ့ကျွန်တော်အိမ်ကွင်းမှာခံမယ် Brighton ဟာအရင်ထဲက style of play ကစားပုံကစားအရင်ထဲကကောင်းတဲ့အသင်းအဲ့အသင်းနဲ့ကျွန်တော်ထပ်တွေ့မယ်အချိန်ပြီးတာနဲ့ International Break သွားမယ် Orchestra 31ရက်နေ့မှာပွဲတွေပြီးသွားတာနဲ့ International Break က September အစပိုင်းမှာနှစ်ပတ်သွားမယ်အဲ့အချိန်မှာ Arsenal က September International Break ပြီးပြီးပြန်လာတဲ့အခါမှာ Arsenal ရဲ့ title အဆုံးဖြတ်ဖြစ်မယ်အပတ်ပဲတကယ်ဆိုပြဆိုဘာကိုပြောချင်လဲဆိုတော့ရာသီစမှာဝက်ချက်တည်းဗျာ Villa away queen Brighton in queen ကို international break ပြီးရင်မြောက်လန်ဒန်ဒါဘီမှာ Spurs ကို away queen Man City ကို Etihad ကွင်းမှာနှစ်ပွဲဆိုအဲ့လေးပွဲဟာ Arsenal ချော်လို့မရမတော်စားနှစ်ပွဲသုံးပွဲသွားရှုံရင်မလွယ်ဘူးကျွန်တော်ပြောချင်မှာ Champion ဖြစ်ချင်အနည်းဆုံးတစ်ပွဲနှစ်ပွဲသုံးပွဲတပိုးရှုံးလို့မရတရားဒီလုံး38ပွဲကစားရတာဖြစ်တယ်ဆိုတော့ Mikel Arteta နဲ့ Arsenal အသင်းတို့တကယ်တော့ဒီ International Break မတိုင်ခင်နှစ်ပတ်အလိုရဲ့ International Break ပြီးနှစ်ပတ်ဟာ Arsenal ရဲ့ဒီ season ကိုအဆုံးဖြတ်ပြီးသွားနိုင်တယ်ကျွန်တော်ပြောချင်တာက season ကအဝေးလို့သိတယ်ဗျာအခုမှစတာပဲဖြစ်တယ်ဒါပေမဲ့ယာသီစမှာပွဲချက်ကအရမ်းများတာကျွန်တော်ပြောချင်တာမစည်းလဲပွဲတော့ပွဲချက်တာဖြစ်တယ်ဒါပေမဲ့အခုလက်ရှိနေထားပါလို့ကျွန်တော်အခုပထမပွဲကစားပြီးတဲ့အချိန်မှာကျွန်တော် Wolves နဲ့ပွဲမှာဗာတွေ့ရသလိုကျွန်တော် Thomas Partey ရှိက Sloppy Boy အရမ်းတွေ့ရတယ်မထေပတ်ပဲနဲ့ဆာလီဘာရှိရပါအမားတွေကျွန်တော်တောင်းလျှောက်တွေ့ရပြီးတော့ဘဲတောင်ပန်စင်ချန်ကိုရဲ့ဝီးပွိုင်းတော်တော်လေးဆိုတော့ကျွန်တော်တေးကြတယ်ရီကာဒိုကာလီဖီယိုရီပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်ရင်ချင်းပါပဲဖြစ်ဖြစ်ကျွန်တော်တေးကြပေါ့တော့မဟုတ်ဘူးဆိုရင်ကျွန်တော်ဘာဖြစ်မလဲဆိုတော့အဲ့ဘဲတောင်ပန်ကဝီးအရန်ဖြစ်တယ်ကျွန်တော်အခုအာစနယ်ဘေးသက်တွေကဟိုကျွန်တော်ပြောရလေ twin goal 20 twin man striker သူတို့ဝယ်ပါမလားဝယ်ပါမလားဝယ်ပါမလားပြောမယ်တကယ်တမ်းကျတော့ twin goal 20 twin man striker ဆင်မလို့ဘာကြောင့်မလို့လဲဆိုတော့အမှန်တမ်းပြောရင်အာစနယ်အသင်းရဲ့အခုလက်ရှိတိုက်စစ်မှာဟာဗလက်ကိုတွေ့နေရ၊ဆာကာလည်းကိုတွေ့နေ၊ထရော့ဆိုးလည်းကိုတွေ့နေတယ်၊ဂျီဆူးလည်းတွေ့နေတယ်၊ဘူဒီကလည်းတွေ့နေတယ်၊မာတင်လည်းအကုန်တိုက်စစ်ကမျှတယ်ဆိုတော့ကျွန်တော်တို့မန်စီးတီးမှာရှိတဲ့အယ်လင်ဟာလန်လို့စတရိုက်ကာအကြီးအကျယ်တယောက်ရချင်မှရမယ်။ပြီးတော့နောက်တစ်ခုကဈေးကွက်ထဲမှာဗျာအခုဗစ်တာအော်စီမန်ကလည်းချက်စီကိုတွားဖို့တော်တော်လေးကိုအချိန်ကြီးကောင်းသွားပြီ။အဲ့ချိန်မှာအော်စီမန်ချက်စီကိုတွားဖို့အချိန်ကြီးကောင်းတဲ့ချိန်မှာဈေးကွက်ထဲမှာတိုက်စစ်မှုမရှိတော့နောက်တစ်ခုကကျွန်တော်ပါစင်နေရဆိုရင်တိုက်စစ်မှုမပေရရမလို့ဘူး။ကျွန်တော်ဟိုဘယ်လိုပြောမလဲဆိုတော့တိုက်စစ်ပိုင်းကလေအမှန်တိုင်းပြောလူရင်လဲလူတယ်မလူရင်လဲမလူဟိုပြောဖို့အရန်ခတ်တယ်။ဘာကြောင့်လဲဆိုဒီတိုက်စစ်မှုအတွက်ကျွန်တော်တို့ကဈေးကွက်ထဲမှာတွားရှာလဲဟိုရဖို့ခတ်တယ်ဗျာရဖို့ရန်ခတ်တယ်အရဖို့ခတ်တဲ့အတွက်ကြောင့်ကျွန်တော်အခုတိုက်စစ်ပိုင်းကဘယ်လိုပြောမလဲမလူဘူး။အာစနယ်ကအခုဗျာအခုကစားခဲ့တဲ့ Wolf နဲ့ပွဲမှာအခုကျွန်တော်တို့အာထက်ထက်တွားနေတဲ့ style of play နဲ့ပုံစံမှာအခုဘောရဘောလုံးလောကမှာတိုက်စစ်ပိုင်းကတော်တော်ကိုရှာတယ်အခုအော်စီမန်ရှိမယ်ဒီဈေးကွက်မှာဖြစ်နိုင်ကြည်ပြီရှိတာတော့အော်စီမန်ရှိမယ်အခုခွန်ဂျာလိုရောမိုကလည်း3000နာသွားပြီအဲဂျိုနာသန်ဒေးဗစ်ရှိမယ်စာချုပ်တစ်နှစ်ပဲကျန်တယ်ကျွန်တော်တို့ဗစ်တာရိုကရက်စုဘာလို့ကလည်းမဖြစ်နိုင်ဘူးဈေးကြီးမှာနောက်တစ်ခါကအာလာဆနာအီဆက်လည်းဒီတိုင်းပဲမဖြစ်နိုင်ဘူးကျွန်တော်တိုက်စစ်မှုလည်းအများကြီးမရှိဘူးမားကတ်ထဲမှာအိုင်ဗန်တိုနီရောရှိတယ်ဒါပေမဲ့အာစင်ကဒီကစားမောက်ကိုကြိုက်တာဆိုအခုလောလောဆယ်အနေထားရကျွန်တော်မှန်တိုင်းပြောရင်အာစင်အသင်းရဲ့တိုက်စစ်ပိုင်းကအမှန်တိုင်းပြောကျွန်တော်ပါစင်ရဆိုမလို့ဘူးရရင်တော့အကောင်းတာပါဗျာကျွန်တော်တို့လူတာပါလဲဆိုဒက်ကလန်ရိုက်စ်နည်းနည်းလေးဒက်ကလန်ရိုက်ကိုကျွန်တော်စတွေ့ရပထမရာသီရပထမရာသီဘွားလောက်ကိုသူတို့တိတ်မတွေ့ရသူနည်းနည်းလေးခြေပန်းလာတာနည်းနည်းတုံးလာတာပုံစံလေးနည်းနည်းတွေ့ရတယ်သိုမတ်စ်ပါတီကအားကိုးရမယ့်အခြေအနေရှိပြီမဲ့ sloppy လေးအရှမ်းများတယ်ပါတီရဲ့အရင်လိုမပြေးနိုင်တော့ဘူးမကောင်းတော့အဲ့အချိန်မှာကျွန်တော်ကွင်းလယ်မှာမီကယ်မရီနိုဘယ်လောက်ထိအားကိုးရမယ့်တစ်ချက်ကြည့်ရတယ်
ဒါပေမဲ့အဓိကကတော့ Martinelli နဲ့ Leandro Trossard ရဲ့ဘဲတောင်းပါမယ်အခုက900ရတာဒီအားလုံးကြည့်လို့ပထမနေ့900ရသွားတော့လေ Saka ရဲ့ cross ကနေ Havertz ကောင်းတိုက်တယ်နော်ဒုတိယ goal ကလေ Saka ဘက်ချမ်းပဲ900ပြီး Havertz ပေးတာဆိုအဲ့ညာတောင်းပန်ကအားဆယ်တွဲ900ဖို့အဓိက threat ဖြစ်ပေမဲ့ဘေးဘက်ချမ်းကပေးတယ်အဲ့ဒါပြတ်တယ်အဲ့လိုမျိုးဖြစ်နေမှာချန်ပီယံဖြစ်ချင်နှစ်ဖက်စလုံးပို့ပြီးတော့900မာတီနယ်လီဘက်ချန်ကထရော့ဆောဘက်ချန်ကဝီဖြစ်နေတယ်။အဲ့ဒါဥမာကျွန်တော်တို့ကဘန်ဝိုက်နဲ့ဆာကာနဲ့အိုဒီကာနဲ့အဲ့ဘက်ချန်အတွင်းပြီးတော့အလုပ်ဖြစ်တဲ့အချိန်မှာအခုဟာဗတ်ကိုထောင်တာတော့ဟာဗတ်ကညာဘက်ပြင်းပြင်းဝင်နေတယ်။အဲ့ချိန်မှာဘေဘေချန်ကလီကာတို့ကာလီဖီယိုမကစားသေးဘူးထင်ပန်ကစားချိန်မှာအဲ့ဘေဘေချန်အားနေတယ်ခန်စစ်ကအဲ့ဒါကဥမာတောင်မန်ကလည်းအားနေမာတီနယ်လီကလည်းသိပ်မကောင်းဟိုအရင်ကြီးမကောင်းတာပြောမာတီနယ်လီကျွန်တော်ညံ့လို့ပြောတာမာတီနယ်လီဖုန်ပြောက်နေတာသူ2022-23 season ကဖော်တော့ပြန်ပြရအောင်အဲ့ဒါကအစအဓိကဖြစ်ပါတာဖြစ်နေဖြစ်ပါတာကျွန်တော်ထင်တော့ Mikel Arteta အနေနဲ့နာမည်ပွဲစဉ်၄ပွဲဟာ Arsenal season ကိုအများကြီးအဓိကဆုံးဖြတ်ပေးတယ်ဆိုတာထက်အများကြီးစကားပြောသွားနိုင်တယ်အထူးသဖြင့် Aston Villa ကပထမပွဲမှာ West Ham ကိုသူ2-1 နဲ့နိုင်သွားတယ်ဆိုတော့ Arsenal က Aston Villa ရဲ့အဝေးအတွက်ကပဲကျွန်တော်၂ပွဲလုံးရှုံးထားတာမနစ်ကပြီးရင် Brighton ကိုကျွန်တော်အင်ကွေးကမဲ့ Brighton ဟာကျွန်တော်အမြဲတမ်းခက်ခဲအောင်လုပ်တဲ့အသင်းပြီးတော့မှ Spurs ကိုမြောက်လန်နဲ့တာပြီးမှအဝေးခွင့်ခံရမယ်ပြီးရင် Manchester City ကိုအဝေးခွင့်အဲ့ဒါက Spurs နဲ့ Man City က International Break ပြီးမှလာတယ်ဆိုတော့အဲ့ဒီ၄ပွဲရာသီစ၅ပွဲမှာအဲ့ဒီ၄ပွဲထားပါတော့ကျွန်တော်အင်ကွေးဖြစ်တော့ Brighton ကိုကျွန်တော်နိုင်နေပဲထားအဲ့မှာကျွန်တော်၆မှတ်ရမယ်ကျန်တဲ့၃ပွဲကနေကျွန်တော်ပထမယူရမယ်ကျွန်တော်အမှန်တိုင်းပြောရင် Champion ဖြစ်ချင်၉မှတ်အဲ့ Man City ရဲ့အတ္တိယကွယ်မှာ၃မှတ်ရအောင်ဘလုံးဖြစ်တာဆိုတော့ကျွန်တော်အနေနဲ့တခုတော့ရှိတယ် Man City ခေရမတင်နိုင်သေးတဲ့အတွက်ကြောင့်ကျွန်တော်က half chance လို့ညှော်လင်းလို့ရတယ်ကျွန်တော်လည်းမကောင်းသေးဘူးသူလည်းမကောင်းသေးဘူးမကောင်းနေချားတယ်မှာညှော်လင်းလို့ဖြစ်တယ် Man City ကရတန်ပြီးသွားရင်သွားဖို့ခက်သွားပြီဆိုတော့ question က Arsenal က defensive ကိုပိုပြီးတည်နေဖို့မလိုဘူးအခုဆိုရင် Wolves နဲ့ပွဲတော့အမားတွေကြားမှာအမားတွေအဲ့ညမှာ City လိုအသင်းမျိုးဆို punish ဖြစ်တာကြားပြီAston Villa လည်းဒီတိုင်းပဲဆိုတော့ကျွန်တော်တို့ Aston Villa ရဲ့ပထမဆုံးသူတို့၃မှတ်ရထားတဲ့အချိန်မှာ Aston Villa ကိုယ်တိုင်ယုံကြည်မှုရှိနေပေမဲ့အခုမှစပြီးတော့သူတို့လည်း momentum တည်နေရတာအကုန်လုံးတည်နေတဲ့ကြောင့် chance ဖြစ်ရှိနေတယ်။ဒါပေမဲ့ Arteta Champion Race မှာဆက်ရှိပြီးတော့ Champion ဆုတွက်အကောင်းဆုံးကြော်ဖြတ်နိုင်မယ်ဆိုတော့ဒီ၄ပွဲဟာသူရဲ့အဆုံးဖြတ် Aston Villa အဝေးကွင်း Brighton အဝေးပြီးတာနဲ့ International Break လာမယ်။ International Break ပြီးတာနဲ့ Spurs အဝေး Man City အဝေးဒါဟာ Arsenal ကိုအဆုံးဖြတ်ပေးသွားနိုင်မယ်။ဟာတရားဒီလုံးတို့ဝေးပြီမဲ့အာဆန်ရဲ့ချန်ပီယံရေ့စ်ကိုအနည်းငယ် impact ဖြစ်သွားနိုင်တဲ့ဝေးစီတွေမို့လို့ဘလူးမြင်ကြလဲအာဆန်ပြေးတဲ့ကျွန်တော်တို့ striker မလိုဘူးအဲ့ဘေတောင်ဘက်မှာ Martinelli နဲ့ Leandro Trossard ကို upgrade လုပ်နိုင်မယ်ဒါမှမဟုတ် Nico Williams တော့မရနိုင်ဘူးဒါ Nico Williams ကိုထိုက်ပြီးပဲဖြစ်ဖြစ်ပူဒရိုက်ကျနိုင်တဲ့တောင်ပန်ပိုင်းပို့လို့တဲ့ Maybe Mitoma လို့ကစားမှာမျိုးဒါပေမဲ့ခက်တာ Mitoma ကသူကဒရိုက်ပူကျတယ်ဒါပေမဲ့သူကအသေးနဲ့တိတ်ကစားတာမို့တူးချင်းကစားတာမို့လေအာဆန်ကအားကြိုက်ချင်မှလည်းကြိုက်မှာမို့ဒါအဲ့လိုမျိုးတောင်ပန်တယောက်လို့ဒါဘလူးမီလာအာဆန်ပြည်သက်တယ်ကျွန်တော်တို့တိုက်စင်မှုမလို့တော့ထင်တယ်ဆိုရီကာဒိုကာလီဖီယိုရီကိုမာစီဒီနက်စ်ပါနဲ့ပွဲတော့ ready ဖြစ်ဖို့လဲကျွန်တော်ကတေချာပေါ့ဖီလာနဲ့ပွဲသုံးဦးသုံးရမှာမသုံးလို့မရဘူးသုံးဦးသုံးရမယ်ဖီလာနဲ့ပွဲမှာသုံးရမယ်ပြီးရင် Brighton နဲ့ပွဲမှာသုံးရမယ်အဲ့ဒါမှစပါးနဲ့မာစီဒီပွဲမှာသူ ready ဖြစ်မှာဒါကျွန်တော်အမြင်ပေါ်လေးဘလူးမီကြလေကိုမမဝေယမချက်ပြကြပါလို့ကြည့်ကြပါလေ